စနေမျိုးနဲ့တတိုင်းနဲ့ပုစဆိုင်ရေးဦးစီးဌာနမတန်ဆန်သူများဆိုင်ရာအခွင့်အရေးဆွေးနွေးပွဲတော်ရှိုးအစီအစဉ်တွေဟာဆွေးနွေးမတန်ဆန်သူများအတင်အတွေ့မှုတော့ခိုင်ခိုင်လေးမှာကျွန်တော်သိလို့ဒီများကိုမိန်းမအဖြစ်ကြားသွားမှာပါရှင်။ဆရာမရေမြန်မာပါရှင်။ဟုတ်ပါပါရှင်။ဟုတ်ကျွန်တော်တို့ဒီမတန်ဆန်သူများအတင်ဒီစနေမျိုးနဲ့မှာမတန်ဆန်သူများအတင်မျိုးကျွန်တော်ပဲချင်းစားပြီးဖွဲ့စည်းခဲ့ပါတယ်ရှင်။ဟုတ်ကဲ့ဆက်ရှိရေးလေးတာ2000ကျမအဲ့မတန်ဆန်းသူများရဲ့အဓိပ္ပာယ်ပေါ့နော်ဖွဲ့ဆိုခြင်းအမြင်ဆိုတာလေးကိုဒီချက်တော့ရှင်းပြပြပါရှင်။ Okay ပါမတန်ဆန်းသူများဖွဲ့ဆိုခြင်းဆိုတော့မတန်ဆန်းသူမတန်ဆွဲဆိုပြီးတာမရပါဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီအကြအပြောအကြအမြင်ပေါ့နော်ဉာဏ်ရည်နောက်ပြီးတော့ဉာဏ်ရည်အာခံစားမှုပိုင်းကိုဆိုင်ရဘူးမဟုတ်ဘူးအချိုးရည်ချက်အားနည်းချက်ရှိတဲ့ဒီရှိခံစားနေတဲ့သူများကိုဆိုလိုပါတယ်ရှင်။မတန်ဆန်းသူကတော့ပေါ့ချင်းရင်းနဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအမြင်ပိုင်းဆိုင်ရာသာသာစီတော့ဘုပ္ပစီအဲဒီလေပေါ်ပါဝင်အချမ်းလူမရှိချင်းဝင်ဆိုပါတယ်ရှင်ဆရာမအားဆိုရင်ခွင့်ရေးဒီမတန်ဆန်းသူများဆိုင်ရာခွင့်ရေးအခြေခံအမြင်ဆိုတာလေးကိုလည်းချက်တော့ဆက်ပြပြပါအောင်ရှင်ဟုတ်ကဲ့ပါဟိုမတန်ဆန်းသူများဒီတော့ဟိုပြီးအခြေခံဒီလူကားတိုင်းရရှိတဲ့ခွင့်ရေးကိုမတန်ဆန်းသူများရရှိတဲ့နေကိုတန်းတူဖန်တီးပေးတဲ့နေပေါ့နော်ဟိုမတန်ဆန်းသူရရှိတဲ့မတန်ဆန်းသူများဒီအများရရှိတဲ့အခွင့်အရေးနဲ့အဲဒီတော့အခွင့်အရေးတွေအများကြီးဆုံးရှုံးနေရခြင်းကြောင့်လားသူတို့ရဲ့ဆက်ဆောင်ရေးများကိုပေါ်ထုတ်ပြသနိုင်တဲ့နောက်ကျနေရခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါဆိုလို့ရှိရင်ဆရာမရေဒီဆရာမတို့ဒီစလီပြုံနယ်အသင်းကြီးအနေနဲ့ပေါ့နော်။ကျွန်တော်တို့ဒီမြို့နယ်ထဲမှာရှိတဲ့မတန်ဆွမ်းသူတွေကိုဆရာမတို့ကဘယ်လိုထောက်ခံမှုဆောင်ရှောက်မှုပြုစုမှုတွေပေးနေလဲဆိုတာလေးနဲ့ကျွန်တော်ရှင်းပြပြပါအောင်။ဟုတ်ကဲ့ပါဟိုကျွန်တော်တို့စနေမြို့နယ်ပေါ်မှာရှိတဲ့ပတ်တန်းသူများပေါ်ဆိုလို့ရှိရင်ကျွန်တော်တို့ကိုဗစ်ကာလထပ်ပြီးနိုင်ငံတော်ထုတ်ပြန်ကြေညာနေတယ်။လက်ဆက်တူမှုကိုတောင်းတောင်းလို့လည်းကျွန်တော်တို့လုပ်တတ်နိုင်ခဲ့ပါတယ်။နောက်ဆုံးရှင်ဒီလိုပဲစားနပ်ရေးကအတွက်လည်းဒီဘောဆန်ကြီးစားပေါ့အရာတွေလည်းတခုချင်းစီလို့ကျွန်တော်တို့လုပ်တတ်နိုင်ခဲ့ပါတယ်။ဒီအဲဒါတို့ကဒီဂျင်းတောက်တို့နော်ဝီချဲတို့လည်းတို့တို့လည်းဒီစီးလေးတွေကိုလည်းကျွန်တော်တို့ကတော့နိုင်ငံတော်ကဟိုချမှတ်ပေးထားတဲ့ဒီအမှုလေးနဲ့ကျောင်းပေါ်တော့အလူငွေလေးတွေကစစ်စစ်ရရှင်ကြီးရဲ့အလူငွေလေးတွေနဲ့ကျွန်တော်တို့သူတို့တွေပေါ်တော့ဒီပြည်စုံအောင်ပေါ်တော့တက်နိုင်ဆုံးကျွန်တော်တို့အဖြစ်စီးပြီးလက်စီးပြီးနေပါတယ်ပါရှင်။အဲဆိုလို့ရှိရင်ဆရာမရေဒီစလီးမြုံနေတဲ့အသိပြီးနေနေပေါ့နော်။ဆရာမတို့အသိပြီးနေနေလှုပ်ရှားနေရတယ်ပြီးတော့ဆရာမတို့ရဲ့လိုအပ်ချက်ဒီမြုံနယ်အနေထားနဲ့လိုအပ်ချက်တင်ပြစင်တာလေးလေးဆရာမတို့ခက်ခက်လေးတွေများပြောချင်တာလေးလေးရှိနေတယ်ဆင်းပြပြပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျွန်တော်တို့လောလောဆယ်ပေါ့နော်ဒီစနေမြို့နယ်ရဲ့အဖွဲ့ကြီးလောရှားနေရဲ့လောရှားချက်တွေရဲ့လောဆောင်ကြိုးရတာတော့အခုဆိုရှင်ကျွန်တော်တို့မြက်ပြမှာဆိုရှင်ကျွန်တော်ရှင်မဲ့ဟုတ်တယ်ကဘာသာစကားဆိုင်ရာအခွင့်အရေးတွေပေါ့နော်ဒီအဲရဲရဲမျိုးပါတဲ့မှာရရှိရဲ့နောက်ဆိုရှင်လက်ကျမှာလေးရတာပေါ့ဘာသာစကားသူများနဲ့ဒီခွင့်ကြဆက်ဆံရေးဆိုတဲ့အဖြစ်ပညာတွေပေါ်ပေါ်လေးလို့ရှိပါတယ်ဒါလေးရကျွန်တော်လည်းလက်ရှိလောဆောင်ကြိုးခရီးပေါ့နော်အဲဒီမှာကျွန်တော်မှာတင်ပြခြင်းလေးဆိုရှင်ကျွန်တော်တို့ဒီတန်ဆန်းသူတွေကဒီမြို့နယ်လေးညအောက်စုလေးဖြစ်တဲ့လေဒီပါလေးဖြစ်တဲ့အတွက်အခုလိုမျိုးကျမတို့ဟောဒီဟိုတယ်မှာတက်ပြီးတော့ဟောဒီဘာလို့တင်နာလေးတင်နာလေးတော့ကိုလေးတွေဘာလို့တန်ဆန်းတော့တော့များများလေးပါဆိုလို့ရှိရင်တင်းဖွဲ့တဲ့ဘာလို့ဒေဝချင်းဒီပါဆိုလို့ရှိရင်ကျမတို့ခက်ခဲလေးတွေပါရှိနေစီဒါကျမတို့ရွာလေးတွေကလာတဲ့အတွက်လက်မဆက်တွေခက်ခဲလေးတွေတော့တင်မှာရှိတာလေဒါကြောင့်အားလေးရှိရပေါ့နော်ဒါတို့ကတော့ကျမတို့ဒီကစနေမျိုးနဲ့မှာလို့ရှိရင်ကျမတို့ဒီဖက်ကြားသူများဆိုလို့ရှိရင်ကဒီစလင်းမြို့နယ်မြို့နယ်ပါပေါ့နော်အားလုံးနဲ့ပါတချို့ဆိုလို့ရှိရင်မတန်ဆွမ်းတချို့ကစည်ရင်ဟိုစည်ရင်လေးတွေပေါ့နော်စည်ရင်လေးတွေဆိုအပါသေးတဲ့မတန်ဆွမ်းလေးတွေလည်းရှိပါတယ်ပေါ့နော်အဲ့ဒါလေးတွေကိုလည်းကျွန်တော်တို့နားမှာဆိုလို့ရှိရင်ဒီအဲ့ဒါလေးကိုအားလုံးနဲ့စစ်စစ်ပြီးတော့ဟိုတင်ပြဆက်ဆက်ပြီးတော့တင်ပြပါဖို့ရှိပါတယ်ဒီမှာနောက်တစ်ခါတက်ပေါ့နော်အတင်းအနေနဲ့ကျွန်တော်တို့မတန်ဆွမ်းနေရဲ့လက်နေခွေရရှိရေးနောက်တစ်ခါဒီဟိုဒီကဒီစည်ရင်ပါတယ်ပေါ့နော်တချို့ဒီကျန်လက်နေတဲ့စည်ရင်းလေးတွေကိုလည်းကျမတို့ဒူးချင်းစီကိုဒီလိုတရားချင်းစီကိုလိုက်တော့ပြီးတော့တင်ပြတော့လို့ရှိပါတယ်ရှင်။ဆရာမတို့အတင်းကြီးရဲ့လုပ်ငန်းဆောင်ရွက်ချက်ရေးရှိရှေ့လျှောက်ပြီးတော့ဆောင်ရွက်မဲ့ဆောင်ရွက်ချက်တွေပေါ့နော်။ဟုတ်ကဲ့ပါရှင်ရှင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဆရာမအခုလိုပြင်ကြားပေးတဲ့ဆရာမတို့ပြင်ပန်းလေးကိုကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်။မင်္ဂလာပါရှင်အခုလိုလာရောက်ဆွေးနွေးပေးတဲ့ဆရာမအောင်လည်းကျမတို့စနေနေ့နဲ့ကျမတို့ဒီအနေနဲ့အခုလိုလာရောက်ပြီးတော့ဆွေးနွေး
စနေမျိုးနဲ့ကြာရေးနဲ့ဆက်ဆံရေးဦးစီးဌာနကိုလည်းအထူးကျေးဇူးတင်ရှိပါတယ်ရှင်။